ฮะฟูไลดอกว่าง่าซาต้องเนี่ยนางกูมีเทนะง่าเล่นง่าไปเชยหน้าว่าสมะบาลว่ามเลยอ๋องามาสั่งเสียชูมะลงแบล็คเบอร์รี่อันเป็นชีเกลีอ่ะเลยสไลม์ไม่ตัววีทีหากาจ้องสิมาชีดากาเราชูมะลงเย่แบล็คเบอร์รี่อันเป็นไปแบล็คเบอร์รี่อันเป็นกาดีโลดาลีอ่ะเราตัดดิมิลีเปลี่ยนตีบ่เนาะดีเปลี่ยนตีกูตัดติงเวกันเนบีอ่ะนั่นติงเวนจะเอาชีเอเปลี่ยนจีโซโลชีตรงเดียร์เนี่ยงาติงเวนจะชีเออะกูสั่งสานเนบีอ่ะจ้องรู้ที่ชูมะลงเย่แบล็คเบอร์รี่อันเป็นเนี่ยแต่ถ้าเทตูเดียร์ยิ้มวิลี่ตะคู่กูทักทักท้าบาร์เลยกูจะอยากให้น้องตูเดียร์อินสปายเออร์ไปฟิวมันเนาะแล้ววันนั้นแต่ถ้าเทตูเดียร์พี่ว่าจ้าชีคันบูอ่ะเลยอันนี้ပြီးတော့အပြင်နေပါတယ်သွားမယ်ဒီလိုမျိုးဒိတ်တွေနေပါတယ်ရှိတယ်ဆိုလို့ရှိရင်ဆန်းစရဲ့ဂျိုးမလုံးရဲ့ blackberry and bee လေးကိုဆွတ်သွားပြီးတော့ကိုယ့်ရဲ့ကိုယ့်ကောင်မလေးရဲ့ကိုယ့်ရည်သားရဲ့ကိုယ့်ချစ်သူရဲ့အချစ်တွေကိုပို့ပြီးတော့မြန်မြန်လေးယူလို့ရပါတယ်ခင်ဗျာရောက်လာပြီလားလက်ဆောင်ဝယ်ထားတယ် baby အတွက်အဲ့ဒီရေမွေးကစမ်းစီမွေးဖြစ်ပါတယ်ဒီရေမွေးမှာ baby အမြဲတမ်းစွန့်နေတဲ့ Carolina Herrera good girl ဒီနေ့လည်းကြိုက်တယ်ဟုတ်အခုဒီစမ်းစီမွေးကဒီ inspire ယူပြီးတော့60ရာခိုင်နှုန်းတူတဲ့အနံ့လေးဒီလိုမျိုးလေးထုတ်ထားတယ်ဒီ double ဘူးလေးအသေးလေးကိုမှ8000ပဲရှိတယ်အဲ့တော့ baby အဲ့ထဲမှာဒီ slim bag ထဲမှာထည့်ဝါလဲဒီ blend အသေးလေးနဲ့ဆိုအဆင်ပြေတယ်မွေးနေရပဲကိုကအခု baby အမြဲတမ်းစွန့်နေတဲ့ Carolina Herrera ကိုတိလို့ကိုဝယ်လာဒီနဲ့လေး fruity လည်းဖြစ်တယ်ပြီးတော့ sweet လည်းဖြစ်တယ်ပြီးတော့ဆဲဆောင်မှုလည်းရှိလို့ baby အများကြီးကြိုက်နေမှာလားဒါက baby ကြိုက်နောက်တစ်ခုကိုအကြိုက်ဆိုလို့ရှိရင်ဒီမှာမူးကြီးဝင်လာတယ်အဲ့ဒါဘာလဲဆိုရင်ကိုက baby ကိုဆွတ်စေခြင်းလို့ဝင်လာတာကတော့ dior ကဂျတော်ဖြစ်ပါတယ်ဒီ dior ဂျတော်ဆိုလို့ရှိရင်မိန်းကလေးကြားထဲမှာတိပိတာဖြစ်မှာပါ baby လည်းတိပိတာဖြစ်မှာပါပြီးတော့ဒီနဲ့လေးကိုက baby ကိုအရင်ဆွတ်စေခြင်းတယ်ဘာလို့ဆိုတော့ဒီနေ့လေးဆွတ်ထားလို့ရှိရင်ဒီမိန်းကလေးကပို့ပြီးတော့ classy ဖြစ်တယ်ဆန်းဆောင်မှုရှိရဲ့မိန်းကလေးတယောက်အသွင်ဖြစ်တယ်ပြီးတော့အနံလေးဆွတ်ကြည့်မွေးနေရယ်ကိုကဒီရေမွေးကိုကြိုက်တယ်အဲ့တော့ baby အတွက်ဝယ်လာတယ်အဲ့တော့ဒီဘူးအကြီးကိုမှတောင်းခွဲပဲပေးရတယ်အခုလိုဈေးတက်နေတဲ့အချိန်မှာဆိုလို့ရှိရင်ဆန်းစီမွေးကိုတုံးလိုက်ရင်လောက baby လိုရေမွေးအများကြီးဆွတ်တက်တဲ့ကောင်မလေးအတွက်ဆိုရင်တော့ဒါအဆင်ပြေတယ်မင်္ဂလာပါဒီနေ့ကျွန်တော်အပြည့်သွားစရာရှိပါတယ်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒီနေ့တနေ့တာလုံးမှာကျွန်တော်ဘာကြီးမွေးတွေသုံးပါလဲဆိုတဲ့အကြောင်းအရာကိုပြောပြပေးသွားမှာဖြစ်ပါတယ်အခုကတော့ကျွန်တော်ဒီမှာရုံးပိုင်းဆိုင်ရာနဲ့နောက်မီတင်လေးတစ်ခုသွားရမယ်ရုံးအလုပ်တွေသွားရမှာဖြစ်တဲ့အတွက်ကျွန်တော် Dior Savage ကိုဆွတ်ပါတယ်အဲ့တော့ Dior Savage ကဒီဆန်းစာနေလဲ Dior Savage ရှိရဲ့အတွက်ကျွန်တော် 90% 90ရာခိုင်နှုန်းတူတဲ့ဆန်းစာနေ Dior Savage ကိုကျွန်တော်သုံးပါတယ်အဲ့တော့ Dior Savage ကကျွန်တော်တို့ယောက်ျားလေးတွေဆိုလို့ရှိရင်ဘလို့အသွင်ပြေဆောင်လဲဆိုလို့ရှိရင်ဒီဟာဆွတ်ထားလိုက်လို့ရှိရင်ယောက်ျားလေးကလုံးဝ smack ဖြစ်တယ်နောက်ဒီလိုပေါ့နော်လုံးဝဆွဲဆောင်မှုရှိရဲ့နောက်ရုံးပိုင်းဆိုင်ရာတွေဆိုလို့ရှိရင်လုံးဝအဲ့လိုမျိုးကြီးလိုက်တာနဲ့ဟာဒီဘေးကြီးကမိုက်တယ်ပေါ့အဲအဲ့လိုပုံစံမျိုးအတွင်ပြေအောင်စောင့်ပါတယ် classy အရန်ဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီ sensor Dior Savage ကိုစုပ်ပါတယ်ခင်ဗျာဒါကခုနကတော့ကျွန်တော်ကရုံးနေပါပြီတော့ရမယ်ပေါ့နော်ကျွန်တော်တငယ်ချင်းနေနဲ့အပြင်သွားမယ်နိုင်ကောင်ထွက်မယ်ဒါမှမဟုတ်ဒီတိုင်းမဲ့ပို့ပပါလေးနဲ့တငယ်ချင်းနေနဲ့အပြင်သွားမယ်ဆိုရင်ကျွန်တော်က Chanel က Matte Mose သုံးပါတယ်ဒါယောက်ျားလေးစိုးရတဲ့ဟာလည်းဖြစ်တယ်နောက် Unisex လည်းသုံးလို့ရတယ်သူ့ရဲ့အနံ့ကိုကျွန်တော်အရန်သဘောကျတယ်အရင် fresh ဖြစ်သွားစေရဲ့နောက်ဟိုပို့ပြီးတော့လဲပို့ပေါ်ပပားနဲ့ casual လဲပို့ဖြစ်တယ်နောက်လူငယ်လဲပို့ဆန်တယ်အဲကျွန်တော်ကဒါကတငယ်ချင်းတွေနဲ့သွားမယ်ဘာညာအပြင်ကိုပေါ်ပေါ်ပပားထွက်မယ်ဆိုလို့ရှိရင် Chanel က Mamou ဆိုတော့သုံးပါတယ်အဲ့တော့ကျွန်တော်ရေမွေးဆွတ်တဲ့အချိန်မှာရေမွေးတွေကိုဘယ်နေရာမှာဆွတ်ရမလဲဆိုပြီးတော့တော်တော်များများမေးနေကြတယ်ရေမွေးဆွတ်တဲ့အချိန်မှာကျွန်တော်တို့ဒီအင်ကြီးတွေကိုဆွတ်တာထက်စားလို့ရှိရင်ကျွန်တော်တို့ skin ပေါ်မှာအသားကြီးပေါ်မှာဆွတ်တာကိုပို့ပြီးတော့အားပေးပါတယ်အဲ့တော့တချို့တွေကတော့ဒီလက်ဖြန်နားလေးမှာဆွတ်တယ်တချို့တွေကြတော့ဒီနားလေးတွေဆွတ်တယ်โอเคကျွန်တော်ရဲ့နေရာကတော့ကျွန်တော်ကဒီနေရွက်အနောက်
ตันเดียบเบี้ยวเนี่ยเอาจังสุดเลยบิลูเชนที่กูอันน่าวเนาะกูน่าวเตะมาสุดเลยไอ้ลูกที่เห็นใจบาพิเลสว่ากูเนี่ยลูกตุ้ยไล่เตะสุดลูเชนกูเนี่ยที่เอชีมาชีเนี่ยยิ้มวินนั่งกูกูเนี่ยเตะมาชีเนี่ยดูว่ายามาพิบไปไอ้ลูกจังรู้พับบิลนอกสุดตาสุดลูเชนกูเนี่ยยิ้มวินนั่งยาเลยบิลจังรู้เปลี่ยนทัดตัวเลยที่ดูจอบิลจังรู้เปลี่ยนทัดตัวเลยสุดลูเชนกูกูน่าวมาจังเกอยิ้มวินนั่งกันน่าวมาจังเกอบิลที่ดูตัวตุ้งบาลีสุดตัวเลยบาลีสุดตัวเลยสุดบิลตุ้ยลิทคุจังเกอไอ้ลูกมิวเลชีอ่ะถ้าเราจมัดมือเราตัวโตเนี่ยโตมีอ่ะจังหวะมีอะไรบ้างเนาะเนธาโตหน้าล่ะจังมาฮู้ผู้ที่ชนะมัดมือเราโตหน้ามาฮู้ผู้บ้างเนาะที่สั้นสั้นทุกท่ายชนะมัดมือเราโตหน้าล่ะที่แกชนะสิ่งก็โตหน้ามาฮู้ผู้ส่วนเปลี่ยนเลยแล้วจังหวะนักกูเรียที่ชนะมัดมือเราโตหน้าเลยดูสิว่าในยาอะไรเดียวเช่นมาลงว่ากวดที่พี่ได้ด้วยจังลงว่าที่ชนะสิ่งที่โตหน้าเลยดูลองเทียบตัวละกูจะอยากให้น้องบอกว่าจังหวะเราเห็นดูเวลูจังหวะคันซ่าเลยไอ้ด้วยจังจังหวะมาบีเราไม่อยู่เลยบ้างเนาะแล้วจังหวะกูที่ตั้งใจจริงๆนะตัวมันสุดที่ทารุสบ่ายช่วงตอนมาพี่ได้ตัวจังจังว่าดีโอกาสฟ้าโชว์ตัวใหม่ขึ้นดีสั้นสีมวยรีกับมวยยีมวยรีเนี่ยกูจะอยากให้น้องดูเอาอินสปายอยู่ท่าเลยยีมวยพี่บาร์เลยดูบาร์เลยมาหูเบาขึ้นยะพี่ว่าตู้ยาจ้าชิคามัวเลยงานไหนชาวไหนเราเอซีซีแค่ไหนด้วยมันน่าสุดท้ายเลยลูกชิ้นยันที่เอซีซีพี่บาร์เลยไอ้รู้ดีสั้นสีมวยรีกูสั้นแต่เช่นเดียวลูกชิ้นยังกูมาแมนลี่มาสั่งดีชิบาร์เลยไอ้รู้สั่งมาตัวพี่ว่าแมนลี่ดีสั้นแต่จิโรยาบาร์เลยสั่งลิซาร์ฟงนั่นมาดีว่าจีโนดีวีดีโอเอ็บบอมมาปีท้าบีมาพี่บาร์อยู่เว้ยยิ้มวิจัยได้ดูเรื่อยๆเลยสิกูรู้จิตตันนี่เฉ่งขามาที่สั้นสีมวยรีกูมีมีอะไรตรงไหนจังเขมี